ာကချင်ဆိုင်လေးကို2020ခုနှစ်ဆယ်လပိုင်းမှာစောက်ဖွင့်ခဲ့တာပါဒီမှာကချင်စားစာတွေအဓိကအပြင်တော့ကချင်သမောက်ရတယ်နောက်စဖြဲပေါ့လူကြိုက်များလေးစဖြဲလေးလည်းကြိုက်များတယ်။နောက်ကချင်ချက်တွေကချင်ချက်ကချင်ဝက်ကချင်မဲကချင်လေးရတယ်။အမဲထောင်အပြီးအကင်လေးလည်းရပါတယ်ဒီမှာ။ဈေးနှုန်းလေးတွေကြောင့်ကချင်သမောက်ကတော့6800ပါ။စာဖြေကြောင့်ပိုးရှင်းများအမျိုးစုံရှိတယ်။8500တန်ရှိတယ်။10000တန်လည်းရှိတယ်။ဟုတ်2000တန်ရှိတယ်။2000တန်မှာဆိုရင်9ကင်လေးလည်းပါပါတယ်။အဲပြီးတော့မိသားစုစာဖြေဆိုတော့ညီမတို့ပြန်ပြီးတော့မော်ဒီဖိုင်းလုပ်ပြီးပြန်ထွက်ထားတဲ့စားစာလေးပေါ့နော်။သူကကြတော့3000ခွဲပါ။မိသားစုတွေစားလို့ရအောင်ပဇွန်တမူရာပါမယ်။ငားခင်လေးလည်းပါတယ်။ဟုတ်အသားတွေလည်းပါပါတယ်။ကင်လေးကညီမတို့ဒီမှာလဲဈေးနှုန်းတက်တက်တာနဲ့စားလို့ရအောင်ဆိုမှ200တန်းစပြီးတော့မှအကင်အစုံလေးထုတ်ထားပေးပါတယ်။ဒုံးမရီဒီကင်နေရတယ်။အာလူကင်အာနေစပြီးတော့မှအသားပြားကင်နေအပ်ပြီးတော့အမိုလေးတွေပါတယ်။အသားပြားအမိုလေးတွေဟော့ဒော့တွေလည်းစားများပါတော့ဝက်ကုတ်ဒိုင်ကင်လေးလေးပါတယ်။ဝက်ကောင်ဝက်ရှာအဲ့ဒါလေးစားရပါတယ်နော်။ဟုတ်ပြီ။ရည်ရွယ်ချက်လေးကတော့ညီမတို့အမတို့ကဒီ2022ခုနှစ်မှာရန်ကုန်ပြောင်းလာတယ်။ရန်ကုန်ပြောင်းလာအရင်နဲ့နဲ့လေဒီစားတော့ဆိုင်ကိုဖွင့်ဖို့ရည်ရချက်ရှိတယ်။အဲ့ခါကျတော့ညီမတို့ကချင်စားစာလေးကြိုက်တယ်ပေါ့နော်။ကြိုက်လဲကြိုက်တယ်သတိလဲရတယ်။အဲ့ဆိုဒီကချင်စားစာလေးကိုအဓိကထားပြီးတော့မှရောင်းပြဖို့ဆုံးဖြတ်ရင်းနဲ့ဟုတ်ရောင်းပြလိုက်တာပေါ့နော်။ဒီကချင်စားစာလေးကိုအဓိကထားပြီးတော့တခြားအစားစာလေးတော့တွဲရောင်းတယ်။သေးုပ်စားစာတွေရတယ်။အထောင်းတွေရတယ်။အကင်တွေရတယ်။အေးအေးတွေရပါတယ်။ဘာတွေကွာလဲဆိုတော့ကချင်တမောက်ကကျတော့ညီမတို့ရဲ့ကချင်သမောက်မှာမူကက်ပေါ့နော်မူကက်ပါပေါ့အေးမူကက်ကကျတော့ယာဒီစာဖြစ်တဲ့ခါကျတော့ယာဒီပုံမရတာအဲညီမတို့ကချင်ပြည်နယ်မှာမာပြီးတော့တုံးရတာပေါ့နော်အဲအဲ့ဆိုကျမတို့ကညတဲ့ခါဆိုတော့ထည့်ပေးတယ်အဲဒါမဲ့သူ့မှာပါလဲဆိုဥလီပါတယ်ပြောင်းမှုပါတယ်နောက်ဘုတ်ပဲပါတယ်အဲအပ်ပြီးတော့ဒီပင်စိမ့်ဖက်ဖယ်နဲ့ရှက်နဲ့နဲ့ပါတယ်စစ်တွန်ကြော်လေးရယ်မာဂရက်မုံပေါ့အသက်ကွာမဂရမုံလေးကကျော်ကချင်အမုံပေါ့အဲ့ဒါလေးနဲ့အတီးနေနဲ့နေပြီးတော့ထမင်းနဲ့စံဆိုလည်းအမားတို့ကပေါ်ဆံမှုကိုတုံးထားပေးတယ်အဲ့ဒါလေးနဲ့နေပြီးတော့မှအသားပေါ့ကိုကြိုက်တိတဲ့အသားနဲ့စားလို့ရတယ်ဒီမှာဆိုရင်စစ်ပောင်ကြော်လေးနဲ့စားရများတယ်နောက်ပြီးတော့ဒုတိယကြိုက်တာတော့အမဲသားလေးနဲ့စားရကြိုက်တယ်အဲ့ပြီးတော့အဲအသားပြင်တော့အမားတို့ကအချင်းပါမယ်တခွားချင်းလေးပေးရပါတော့အဆက်ကလေးရဲ့ဟင်းရည်ဆိုရင်တော့ပိတ်ဝင်ဟင်းရည်လေးပေးတယ်ဟုတ်အဲ့လိုမျိုးလေးပေါ့နော်သူကအရာတော့ပြုတ်နီးတော့မတူအလုံးမြန်မာတန်ပေါင်းလေးကဟုတ်အဲ့လိုမျိုးလေးကွဲသွားပါတော့စီပြားလေးလည်းမတုံထားဘူးသူကအချုံမုံလည်းမပါဘူးအဲအတီးရွက်တွေပဲအတီးရွက်တွေပေါ့ဖက်ဖက်ပင်စိမ်းရှက်နဲ့နဲ့အဓိကတုံးတာပေါ့နော်ချစ်ဟင်းနေတယ်မှာအဲ့ဒါလေးနဲ့ရုပ်ဒီကတော့နည်းနည်းလေးဆက်တယ်ကျွန်တော်ကချစ်ချက်လေးရတော့လေဟုတ်အဲ့လိုလေးပေါ့ကချင်ငွေသက်လေးရအောင်လို့ကျမတို့ကုန်ကျန်းနေဆိုရင်ဒီကကချင်မီနယ်ကိုမာရတယ်အခုဆိုရင်နံပါတ်ဆက်တွေလည်းနည်းနည်းခက်တော့လေအဲ့လိုမျိုးလေးအကဲမျိုးပေါ့ခောက်ဆွဲရအစဘိုးဘက်ကဆန်စည်းကိုအဓိကထားပြီးရောင်းရတယ်မာပြီးတော့မယူပြီးရောင်းတယ်ကျမတို့လေအဲမာလို့ရတယ်လို့ပေါ့နော်ဘိုးဘက်ကနေပဲကုန်ကျန်းနေဒီကယူတယ်စာပြေမှာဆိုလဲစာပြေအချင်းကြီးဆိုရင်မွန်းကြီးကနေယူပြီးတော့ကျမတို့ရောင်းတာပါဟုတ်အဓိကတော့ကချင်ကိုအမားတို့ကမျိုးတာဂက်ထားတဲ့ခါကျတော့ကချင်စားစာလေးရောလာစားပြတယ်ကချင်စားစာလေးကိုလာစားရင်တည်းမှဒီတရုတ်စားစာလေးတွဲစားတယ်အကင်လေးစားတယ်အထောင်းလေးစားတယ်ဟုတ်ဆိုင်ရင်လေးစားတော့ MN25 တင်းဝင်လန်ကပီတယ်နောက်ကျော်ဆိုရင်ရောက်ပါပြီရှင့်ဟုတ်စုစည်းကန်းနဲ့လည်းနှီးပါတယ်ဒီမြောက်တကုံကားလေးဆိုစုစည်းကန်းအောင်တည်ကြဟုတ်စုစည်းကန်းပြီးနားမှာပါပဲဟုတ်ကဲ့ပါရှင့်ဟုတ်ဟိုတောင်တကုံဘက်တောင်ကလာဘက်ကနေလာမယ်ဆိုရင်ဘေလီတရားကိုဖြတ်ခဲ့ပြီးပြီဆိုရင်ကပီတယ်မိပွားရင်ရောက်ရင်ညာဘက်ကိုချိုးတာနဲ့ကျမတို့ဆိုင်လေးကိုမြင်ရပါပြီရှင့်တချို့ကျော်လည်းကချင်စာကိုအရင်ကြီးမသိကြရရောနည်းနည်းတော့ကျမတို့ပြောပြရတာပေါ့နော်ဒါမဲ့စားဖူးတဲ့လူတိုင်းကတော့အဆင်ပြေတယ်လက်ခံတယ်ကောင်းတယ်လို့ပြောပါတယ်ကချင်သမောက်ဆိုလည်းရောင်းရတယ်ဟုတ်တခြားတမောက်နေလည်းမတူတော့လေသူရရတာရောဟုတ်ဟိုကချင်စားစာကိုစားခြင်းကချင်ပြည်နယ်ထိသွားစားစရာမလိုတော့ဘဲနဲ့ဒီကျမတို့လန်နာဆိုင်မှာပဲအရတာပိုင်းရောတေချာလေးကျမတို့တေချာလေးလောက်ထားပေးပါရစေ
ကချင်ပြည်နယ်ကတိုင်းမယ်ပေါ့နော်အဲအဲ့လိုမျိုးလေးအရာလာလေးကိုတိတိမိမိလေးစားရအောင်လို့ကျွန်တော်တို့အသက်နိုင်ဆုံးစူးစမ်းပြီးတော့မှချက်ထားပါတယ်လို့အားလုံးကိုလည်းလာရောက်စားသုံးဖို့ဖိတ်ခေါ်ချင်ပါတယ်ကျေးဇူးတင်ပါတယ်